အလုံးမဲ့မင်္ဂလာပါအာကျမကတော့မဆုတက်ပါမို့နော်အဲဒီခုရက်ထဲမှာ motivation နေကြာနေကြရဲကျမကိုယ်တိုင်လည်း motivation နေကြာနေရဲပေါ့နော်စိတ်ဓာတ်တွေကြာရဲအလေးလေးပျော်ပျော်ဖြစ်နေရတယ်ပေါ့နော်အဲအခြေအနေတွေကတော့တခုမှဟိုအဆိုးဘက်မှာယူရဲပေါ့နော်အဲ့လိုအဆိုးတဲ့နေပဲကြာနေရတဲ့အခါမှာနောက်တစ်ခုကလည်းအဲဘဝအခြေအနေအရာအဲ့ဒီလိုနေရထိုင်ရတဲ့အခါမျိုးမှာအဲဒီအဓိကတော့ဒီမင်းအောင်လိုက်အာနာတိမ့်လိုက်လို့မျိုးလူတိုင်းရဲ့ဘဝတွေမှာမျောလင့်ချက်တွေမဲ့သွားတယ်ပေါ့နော်အဲကြောင့်မလို့ကျွန်မကအာဒီတခုပေါ့နော် motivation နဲ့ပတ်သက်ပြီးတော့တခုလောက်အဲပြောပြချင်တာပါပေါ့နော်အားပေးချင်တာပါဒီလိုအားပေးရဆိုတာလဲကျွန်မကိုယ်တိုင်လည်းစိတ်ဓာတ်တွေလဲလဲပြူပြူဖြစ်နေပေါ့နော်အဲဒါပေမဲ့အာကျွန်မဒီအရာလေးကိုဒီကျွန်မ YouTube channel လေးမှာပြောချင်တော့အတွက်အဝေးမြလိုက်တာပါလို့အဲကျွန်မကဘယ်လိုပြောရမလဲဘဝမှာပေါ့နော်ကိစ္စတစ်ခုပေါ့အဲဒီအဲကျွန်မပွဲရတာတော့ pharmacy နဲ့ပွဲရတယ်ပေါ့နော်အဲဒါပေမဲ့ကျွန်မကအဲ့လိုအပြင်အလုပ်တွေမလုပ်ခဲ့ဘူးအဲဒီကိုယ့်ရဲ့ကိုယ်ပိုင်အလုပ်လေးတစ်ခုပဲလုပ်ခဲ့တယ်ပေါ့နော်ဆိုတော့အာတဖြည်းဖြည်းနဲ့အဲ့လိုကလည်းအလိုမျိုးစက်ကျိုးစားရင်တော့အောင်မြင်နိုင်တယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲအဆိုင်ထဲမှာပဲနေရဲ့အခါကျတော့ပိတ်မိနေတာပေါ့နော်ဟိုသူများတွေလိုမျိုးအပြင်အလုပ်တွေလုပ်ချင်မိရဲ့နိုင်ငံခြားတွေထွက်ပြီးလုပ်ချင်မိရဲ့ပေါ့အဲ့အဲ့အချိန်မှာကျွန်မကရီယာကိုပြောင်းနေဟိုတယ်လိုက်ဖ်ကိုပြောင်းနေပေါ့ဟိုတယ်လိုက်ဖ်ကိုပြောင်းနေချိန်မှာဘာကြောင့်လဲဆိုတော့အဲကျွန်မအသက်က25 26ဖြစ်နေပြီတခြားကလေးတွေက19 20 21ကလေးပေါ့နော်အဲ့လိုမျိုးဖြစ်နေတော့အာဘလိုခံစားမှုကဘလိုဖြစ်လဲဆိုတော့အာခြေထဲမှာလေးစာမရသေးရဲ့စာမရသေးလို့လေးတည်ရမလားအဲ့လိုမျိုးအင်တာတက်ချင်လို့ဘာလို့လို့ညာလို့အဲ့လိုခံစားချက်တွေဖြစ်မိရဲ့ပေါ့နော်ဖြစ်မိရဲ့အခါမှာအဲဒါပေမဲ့ဒီအချိန်တစ်ခုကိုကြောဖြတ်ပြီးရဲ့အခါမှာစူးစမ်းသွားရင်းနဲ့အချိန်တစ်ခုကိုကြောဖြတ်ပြီးရဲ့အခါမှာအလုံးအစင်ပြေသွားမယ်ဆိုပြီးတော့အစိတ်ကိုအေးအေးထားပြီးတော့ဆက်ပြီးတော့ကြောဖြတ်ဖြစ်တယ်ပေါ့နော်ကြောဖြတ်ဖြစ်တယ်ပေါ့အဲ့ကြောဖြတ်နေတဲ့အချိန်ကာလမှာလည်းကျွန်မသူများထက်နှစ်ဆသုံးဆပို့ပြီးတော့စူးစမ်းဖြစ်တယ်ပေါ့နော်စူးစမ်းတဲ့အခါမျိုးမှာကျွန်မပထမဆုံးအနေနဲ့တော့ဒီအာဒီအခြေခံဝန်ထမ်းမင်းလုပ်ရတာပေါ့နော်ဟိုတယ်မှာဘယ်လောက်ပဲကျောင်းနေပဲတတ်ထားဘလူးဒီပလိုမာတွေပဲရရဘလူးဒီဂရီတွေပဲရရဟိုတယ်လိုက်ဖ်ဒီအောက်ခြေရဆောင်ဝင်ရတာဖြစ်တဲ့အတွက်အာဒီဟိုတယ်ရီဆက်ပရှင်နစ်လောက်ကရယ်ပေါ့နော်အာဒါပေမဲ့ကျွန်မကစိတ်တမကြောက်စူးစားတယ်စူးစားတဲ့အချိန်မျိုးမှာအမ်အဲ3လပေါ့နော်3လအတွင်းမှာကျွန်မကိုအဲ့ကျွန်မအဲ့နောက်အလုပ်အစ်ကိုပြောင်းနေခါမှာအဲဒီ3လအတွင်းမှာပေါ့ဒီ hotel life ကိုဆက်ဆောင်ဝင်ခြင်း3လအတွင်းမှာ hotel management ကပြောပါတယ်ပေါ့နော်စူးစမ်းရင်းနဲ့3လအတွင်းမှာယာရူရောလာစာရော double တိုးပြင်မယ်ဆိုပြီးတော့ပြောရပေါ့နော်အဲနိုင်ငံခြားက management ဖြစ်ပါတယ်ဆိုတော့ကျွန်မကအသေးစူးစမ်းရဲ့မျက်ရည်နဲ့မျက်ခွက်ပဲအာဘာဖြစ်လဲဆိုတော့ကိုကလည်းအသက်ရွယ်ရာလဲသူများထက်စာရင်အသက်က3-5 နှစ်ချင်းနေအောင်တော့အဲ့တော့အသေးစူးစမ်းရဲ့စူးစမ်းတဲ့အခါမျိုးမှာကျွန်မတကယ်ပဲ3လပြည့်တဲ့အချိန်မှာအဲအဲ့ဒီလူကြီးရပေါ့နော်အာမင်းကအရင်စူးစမ်းတယ်တဲ့မင်းရ reset ကိုလည်းအရင်ကြိုက်တယ်ပေါ့နော်ဆိုပြီးတော့မင်းကကပြောခဲ့တာမမိပါဘူးတဲ့ဆိုတော့ကျွန်မလာစားဆိုလဲတပည့်ပေါ့နော်အာဟိုခံစားခွင့်နေရာလဲတပည့်ဖြစ်သွားတယ်အာနောက်ပြီးတော့အာယာရူးဆိုလဲတပည့်တိုးသွားတယ်ပေါ့နော်အဲဒါတော့ဘယ်လိုပြောရမလဲအဲ့အဲ့ဒီမှာပေါ့နော်အဲဆော့ဆော့အလုံးလုံးချင်းမှာကျွန်မကိုအာကျွန်မအလုံးလုံးတဲ့ဒါလုံးစူးစားတာကိုအတိမပြုတဲ့အာဒီစီနီယာမောင်လေးတယောက်ရှိပေါ့သူကပြောပြအမားရဲ့အမားကအရင်စူးစားတယ်ပေါ့နော်အမားတနည်းနည်းကြာရင်တော့တခုခုတော့ဖြစ်မှာပါပေါ့နော်အဲ့မပြောရပေါ့နော်ဆိုတော့ကျွန်မကဒီနေရာမှာဆက်ရက်မနေဘူးဆက်စူးစားတယ်စူးစားတဲ့အခါမျိုးမှာတစ်နှစ်အတွင်းမှာပေါ့နော်ကျွန်မမန်နေဂျာ level ဖြစ်သွားတယ်အာပြီးတော့အဲမဟုတ်ပါဘူးနော်လောက်ဆိုင်ဆိုလဲပုံမျိုးတိုးသွားတယ်ပေါ့နော်အဲအဲ့ဒါကကြတော့ကျွန်တော်တို့ဒီဟိုဘယ်လိုပြောရမလဲရေကုန်ရေကန်းပေါ့နော်လုံးဝစကားနဲ့ပြောရရင်တော့ပေါ်ဝါမကူရေမရှူရေပေါ့နော်ဘဝမှာစူးစားခဲ့ရတယ်အာဒါကြောင့်မလို့အဲဒီအချိန်မှာပေါ့နော်လူငယ်အနေနဲ့လည်းစိတ်တက်ကြမယ်ကျွန်မကိုယ်တိုင်လည်းစိတ်တက်ကြရပါဘာလို့ကျွန်မ career ကြီးလည်းဆုံးရှုံးထားရတယ်အဲပုံမှန်မှာကျွန်မ
အာဒီဘဝအေးဆေးဘဝပေါ့နော်ကောင်းပေါင်းနေလို့တော့တယ်ဘဝအရင်ကအေးဆေးနေပြီဒီလိုဘဝကိုကျွန်မဖြတ်ခဲ့ရတယ်အခုချိန်မှာနာကက်ဆိုတာဘာမှမသိဘူးအချိန်မှာအမောင်နေရင်တစ်ချက်လိုပဲကျွန်မတို့ဘဝမှာဖြစ်နေပေါ့နော်အဲဒါပေမဲ့ဒီလိုမျိုးဘဝမှာစူးစားခဲ့တဲ့ outcomes တွေကိုကျွန်မပြန်လည်ရည်တွက်တယ်ဒီချိန်မှာအဲကျွန်မတို့ဆက်ပြီးတော့အောင်မြင်အောင်မယ်အဲဆက်ပြီးတော့စူးစားရအောင်မယ်ပေါ့နော်ကျွန်တော်ဒီကနေ့မှာလမ်းပြောင်းနေတဲ့မောင်ငယ်ညီမငယ်လေးပေါ့နော်စူးစိုက်မလုပ်ပါနဲ့ကိုကိုကိုဘဝမှာနီးလန်းနေအများကြီးရှိဒီဘက်လမ်းနေတွားလို့မရဟိုဘက်လမ်းကဆက်ပြီးတွားပါလို့အဲကျွန်မတိုက်တွန်းချင်တယ်အာမြန်မာပြည်သူပြည်သားအယောက်စီတိုင်းလည်းအာတိုက်တွန်းချင်ပါတယ်အလုံးမဲ့ဇွဲမလျှော့စိတ်တမကြပဲနဲ့ကျမတို့မျိုးတော်လည်းရေအောင်မြအောင်အတူတူစူးစားကြရအောင်လို့အာတိုက်တွန်းချင်ပါတယ်အလုံးကိုကျေးဇူးအများကြီးတင်ပါတယ်ရှင်